ဒီကနေ့2026ခုနှစ်9လပိုင်း9ရက်နန္ဒခင်းခါကာလဂျပန်နိုင်ငံနာဂိုယာမြို့ခမ်းမတစ်ခုအတွင်းမှာစီစဉ်ကျင်းပကြတဲ့မြန်မာနိုင်ငံကရောက်ရှိနေကြတဲ့ဒကာလေးတွေဒကမလေးတွေစုပေါင်းပြီးတော့ရသော်ဘုရားရဲ့တရားဒေသနာတော်များကိုနာယူကြည်ညိုကြမယ်ရသော်ဘုရားဆုံးမတဲ့အကောင်းဆုံးနေနည်းလို့ဆိုရမယ်နေနည်းကိုလည်းပဲတက်နိုင်တယ်များလိမ္မာကျွမ်းကျင်အောင်တဏှာရည်လောက်လေ့ကျင့်ကြမယ်တရားအထုတ်ကြမယ်ပြောတယ်နော်တရားနာကြမယ်တရားအထုတ်ကြမယ်ဆိုတဲ့မွန်မြတ်တဲ့ရည်ရွယ်ချက်နဲ့အလုံးခုစုမိနေကြတယ်ဘုန်းကြီးကဒီချိန်လေးကိုတရားဟောပြီးတော့နေ့လယ်ပိုင်းမှာတရားလေးတစ်ချိန်ထိုင်ပြီးတော့ပြန်ခါနေ့မှာတရားတစ်ချိန်နာပြီးတော့ဒီနေ့တနေ့တာမြင့်မြတ်တဲ့လုပ်ငန်းစဉ်လေးကိုအဲ့ဒါလိုလေးလုပ်ကြမယ်လို့အစီအစဉ်ဆွဲထားနော်အခုတရားနာမဲ့အချိန်ပေါ့ဘလို့တရားစကားမျိုးပြောရမလို့စိတ်ကစဉ်းစားတရားနာပိဋကကအသက်20ဝန်းကျင်လေးတွေပဲများနော်ဟိုတနေ့ကတူကျိုဘက်မှာစိုင်းဓမ္မဘက်မှာတရားဟောတော့လည်းပဲတရားနာပိဋကဒီလိုအရွယ်လေးတွေရှိပဲအဲ့တော့ဒီလိုအရွယ်လေးတွေနဲ့ဒီလိုအရွယ်လေးတွေအတွက်လိုအပ်မဲ့အရာလေးကိုလိုအပ်မဲ့အကြောင်းအရာလေးတွေကိုပို့ပြီးတော့ဘုန်းကြီးကပြောခြင်းစိတ်ပေါက်တယ်ပေါ့အဲ့တော့ညာတော့ကစဉ်းစားအလိုတရားစကားမျိုးပြောမလို့ဆိုတော့ခေါင်းထဲပေါ်လာတာကဒီကဇာနုသုတ်တံဆိုတာပေါ်လာတယ်ဒီကဆိုတာရှည်တာဇာနုဆိုတာဒူကောင်းရှည်တဲ့ကောလိယမင်းသားကမြတ်စွာဘုရားကိုမေးတဲ့မေးခွန်းလေးကိုမြတ်စွာဘုရားဖြေတာအဲ့ဒါလေးကအလုံးမလည်းပဲအပြောများတယ်ဗုဒ္ဓဘာသာဝင်တွေလည်းအလုံးမအသိများတယ်ပေါ့ဘုန်းကြီးလည်းဟောထားတာရှိတယ်ခုရောနောင်မှာချမ်းသာစေဖို့ဆိုတဲ့ခေါင်းစဉ်လေးနဲ့အဲ့ဒီမင်းသားကဗာမေးထားတယ်ဆိုတော့မြတ်စွာဘုရားတဲ့တပည့်တော်တို့ကကာမဂုဏ်ခံစားကြတဲ့လူတွေတဏှာလဲလိမ့်တယ်ပန်းလဲပန်တယ်နတ်သားတွေကိုလည်းနှစ်သက်တယ်ငွေလဲရှားရအောင်ပဲငွေလဲရခြင်းပုံဝင်လဲပဲသူ့ရဲ့တရားတောင်းတာလေးကတမျိုးတောင်ရည်စဲနေစရာကောင်းတယ်တပည့်တော်တို့ကလူသားတွေကာမဘုံသားတွေဒါကြောင့်ချမ်းချမ်းသာသာနေလိုသေးတယ်ဒါပေမဲ့လို့ဒီဘဝချမ်းသာဖို့အတွက်ကြည်ပဲသူစိတ်ကူးတာတော့မဟုတ်ဘူးတစ်ချိန်ကျရင်ဘဝပြည့်ရအောင်မယ်သေရအောင်မယ်သေပြီးရင်လည်းပဲဘဝတစ်ခုခုကကံအားလျော်စွာအကောင်းအဆိုးတစ်မျိုးမျိုးဖြစ်ကြရအောင်မယ်အဲ့လိုဖြစ်ပြီဆိုရင်လည်းကောင်းတဲ့ဘဝလေးကိုဖြစ်ချင်တယ်ရောက်ချင်တယ်အဲ့ဒီဆန္ဒလေးလည်းသူ့မှာရှိတယ်ဒါကြောင့်မို့လို့ဒီဘဝမသေးခင်မှာလည်းပဲကောင်းကောင်းမွန်မွန်ချမ်းချမ်းသာသာလေးနေနိုင်အောင်သိပြီးရင်လည်းကောင်းတဲ့ဘဝလေးရအောင်တပည့်တော်ဘယ်လိုလုပ်ရမလဲအဲ့ဒါလေးကိုမေးတာမေးတော့မြတ်စွာဘုရားကမသေးခင်မှာချမ်းချမ်းသာသာလေးပြည့်ပြည့်စုံစုံလေးနေနိုင်ခြင်းလေဆိုလို့ရှိရင်ပြည့်စုံရမယ့်အရာလေးမျိုးရှိတယ်ပြည့်စုံခြင်းကိုပါဠိလိုတမ္ပရာလို့ခေါ်တယ်တမ္ပရာတရား၄ပါးဆိုအဲ့ဒီမှာဟောတာဥဋ္ဌာဏတမ္ပရာဥစ္စာပစ္စည်းဘယ်လိုရှာမလဲဆိုတဲ့နီလန်းကိုနားလည်အောင်လုပ်ပြီးတော့တကယ်လက်တွေ့ကြကြကြိုးစားအထောက်မှုနဲ့ရှာရမယ်ဖွေရမယ်ရလာပြီဆိုလို့ရှိရင်အဲ့ဒီရလာတဲ့ဥစ္စာပစ္စည်းကိုမပြည့်စည်အောင်မပြောက်ပြက်အောင်တတ်နိုင်သမျှထိမ့်ထိမ့်သိမ့်သိမ့်ကာကွယ်ဆောင်ရှောက်ရမယ်အဲ့ဒါကိုအာရခတမ္ပရာလို့ခေါ်တယ်အဲ့ဒါလိုရှာဖွေမယ်မပြည့်စည်အောင်ရှုဆောင်မယ်ပြီးရင်စိတ်ကောင်းနှလုံးကောင်းရှိတဲ့ကိုကျင်တရားဖြူစင်တဲ့ဉာဏ်ပညာရှိတဲ့မိကောင်းဆွေကောင်းတွေလည်းပဲပေါင်းသိမှုပြည့်စုံရမိတ်ဆွေကောင်းရှိရမယ်အဲ့ဒါကိုကလျာဏမိတ်တတမ္ပရာလို့ခေါ်တယ်ပြီးလို့ရှိရင်တမဇီဝိတတမ္ပရာမြတ်မြတ်တရအသက်မွေးဝမ်းကြောင်းမှုပြုနိုင်ရမယ်အဲ့ဒါကဘာပြောတာလဲဆိုတော့ကိုကဘယ်လောက်ရအောင်ရှာနိုင်တယ်လဲအဲ့ဒါဆိုရင်ကိုဘယ်လောက်သုံးမလဲပေါ့ကိုယ့်ရဲ့အသုံးဟာသူများဘဝတွေနဲ့သူများရဲ့အသုံးတွေနဲ့လိုက်ညှိရမှာမဟုတ်ဘူးကိုဘယ်လောက်ရအောင်ရှာနိုင်တယ်လဲဆိုတဲ့အခြေအနေနဲ့ညှိရမှာ
အဲ့ဒါကိုမြတ်စွာဘုရားဥပမာလေးနဲ့တောင်ပြောတယ်ချိန်ဝင်လေးချိန်တယ်လို့မျိုးငါဘယ်လောက်ရအောင်ရှာနိုင်တယ်လဲဘယ်လောက်ကုန်အောင်သုံးမလဲနော်အဲ့ဒီကိစ္စမှာလူတော်တော်များများကမကျွမ်းကျင်ဘူးကိုဘာတွေသုံးမလဲဆိုတာကိုယ့်ရဲ့ဝင်ငွေနဲ့မညှိပါပဲနဲ့သူများသုံးတာတွေလိုက်သုံးကြတာရှိတယ်အဲ့လိုမဖြစ်စေရဘူးကိုဘယ်လောက်ရအောင်ရှာနိုင်မလဲဆိုတာကိုကြည့်ပြီးတော့ကိုဘယ်လောက်ကုန်အောင်သုံးမလဲအများကြီးရအောင်ရှာနိုင်မှလျက်ကဲနဲ့နည်းနည်းလေးသုံးမယ်ဆိုရင်လည်းဘုရားမချီးမွမ်းဘူးဒီလူဟာအကိုးရမရှိဘဲနဲ့သေရတဲ့လူလို့သူများကဲ့ရတာကိုခံရလိမ့်မယ်နည်းနည်းလေးရှာပြီးတော့အများကြီးသုံးကျင်တယ်သုံးမယ်ဆိုရင်လည်းဒီလူကိုမြတ်စွာဘုရားမချီးမွမ်းဘူးဒီလူဟာတဖန်စီစားတဲ့လူနဲ့တူတယ်လို့ကဲ့ရဲ့ခံရလိမ့်မယ်တဲ့ဥပမာဘာပြောရအောင်ဆိုတော့တဖန်သီးတို့ဇီးဘူးသီးတို့စားခြင်းလို့အောက်ကနေခဲတို့ဒုတ်တို့နဲ့ပြစ်ချလိုက်တယ်တကယ်စားမှာတစ်လုံးနှလုံးဟိုမှာတစ်ပင်မှာကျွေးကြလာတာတွေကအများကြီးဒါကမြတ်စွာဘုရားပေးတဲ့ဥမာလေးတွေဘုန်းကလူရင်းလေးကိုတူတူလေးတွေကိုပြောတာဒီတရားဟောမှာမဟုတ်ဘူးဟုတ်လားဒါလူတိုင်းသိရနော်ပြစ္ဆုတ်ပံဘဝမှာချမ်းသာခြင်းတယ်ဆိုလို့ရှိရင်ဥဋ္ဌာဏတမ္မာရာဥစ္စာပစ္စည်းဘလို့ရှာမလဲဆိုတဲ့နီလန်းကိုနားလည်အောင်လုပ်ပြီးတော့တကယ်လက်တွေ့မပြင်းမကြီးရှာဖွေရမယ်ရလာပြီဆိုလို့ရှိရင်အရခတမ္မာရာမပြောက်ပြက်အောင်ကာဝယ်ဆောင်ရှောက်ရမယ်ပြီးရင်ကိုပေါင်းတဲ့နဲ့ကိုမိတ်ဆွေဟာအည်အသွေးရှိတဲ့စိတ်ကောင်းနှလုံးကောင်းရှိတဲ့ကိုချင်းတရားဖြူရှင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ပြီးရင်ကိုယ့်ရဲ့အသက်ရှင်သန်နေဆိုင်တဲ့တွဲမှာကိုယ့်ရဲ့အသုံးဆွဲဟာကိုဘယ်လောက်ရှာနိုင်တယ်လဲဆိုတာကိုကြည့်ပြီးတော့လိုက်လျောညီတွေဖြစ်အောင်သုံးဆွဲနိုင်ရမယ်အဲ့ဒါဆိုရင်သေချာပေါက်ဒီလူဟာချမ်းသာမယ်မြတ်စွာဘုရားပြောတဲ့စကားဘယ်တော့မှမလွဲဘူးဒါပေမဲ့လို့တဲ့ဒီလိုအဆင်ပြေးလာတဲ့အခါမှာပျက်စီးသွားတဲ့အကြောင်းလေးမျိုးလည်းရှိသေးတယ်တဲ့အဲ့ဒါကလူငယ်ပိုင်းလေးတွေနားထောင်စရာကောင်းတယ်ပျက်စီးသွားတဲ့အကြောင်း၄မျိုးမြတ်စွာဘုရားထပ်ပြောတယ်အိဋ္ဌိရုဒ္ဓမိမကျူအပြောပါမဲ့တယ်သူရာဒုဒ္ဓအယက်သေးသာမိဝဲမူရစီဝါကြိုက်တယ်အခဒုဒ္ဓကဏန်းကျူတယ်လောင်ကစားကျူတာပြောတာအပြောပါမဲ့မယ်အယက်သေးသာမူရစီဝါမဲ့မယ်လောင်ကစားမဲ့မယ်နောက်ပြီးတော့ပါပမိတ်တာတဲ့ရုံးမာတဲ့မိတ်ဆွေမကောင်းတဲ့မိတ်ဆွေအပေါင်းအသင်းကိုတန်ရောစင်မပြတ်ဘူးမကောင်းမှန်းသိရတဲ့နဲ့မခွာနိုင်ဘူးအဲ့ဒီလိုဆုံးရှုံးမယ်၄မျိုးနော်စောတော်ကနီလန်းကိုတိပြီးတော့ရှာဖွေထားလို့စုဆောင်းထားလို့စောင်းရှောက်ထားလို့မိကောင်းဆွေကောင်းနဲ့ပေါင်းထားလို့ရထားတဲ့အဆင်ပြေမှုလေးဟာအပြောပါမဲ့မယ်မူရစေဝါနဲ့ပတ်သက်မယ်လောင်ကစားတွေနဲ့ပတ်သက်မယ်မေယုံမှာရွှေယုံမှာရှိမယ်ဆိုရင်သေချာပေါက်ပျက်စီးသွားအောင်ပါပဲဝင်ပေါက်ကဘလောက်ပဲဝင်ထွက်ပေါက်ကိုပိတ်မထားဘူးဆိုရင်ဘာမှဖတ်တင်မှာမဟုတ်ဘူးလို့အဲ့လိုဥမာပေးတယ်ဒါကပြစ္ဆုတ်ပံမှာချမ်းချမ်းသာသာနေတတ်ဖို့မြတ်စွာဘုရားသင်ပေးတယ်လို့ဆိုရမယ်စောတော်ကမင်းသားရဲ့မိကုံးကမပြီးသေးဘူးနော်ဒီဘဝအဆင်ပြေုံနဲ့မကဘူးသူကဘာဘဝအဆင်ပြေနေတာတော့နောက်ဘဝအဲ့ဒီကိစ္စလူငယ်လေးတွေမို့ဘုန်းကြီးကရင်းနေမေးအောင်ပဲသိပြီးရင်ဘဝတစ်ခုခုဆက်ဖြစ်မယ်ဆိုတာကိုယုံကြည်သလားအဲ့ဒါကိုမယုံကြည်ဘူးဆိုရင်လေးလေးနက်နက်ဘာမှဘုန်းကြီးတို့ဆက်လုပ်เสียအလုပ်ကသိမရှိတော့ဘူးဘဝတစ်ခုကခဏပဲလေအခုအသက်340ရှိပြီဆိုတဲ့လူတွေနောက်အနှစ်20 30ပြီးမှနောက်အနှစ်20 30ပြီးရင်ဘာမှမဖြစ်တော့ဘူးလို့လက်ခံထားတဲ့လူတယောက်တွေဘာမှလေးလေးနက်နက်ပြောနေစရာအကြောင်းလည်းမရှိတော့ဘူးဟုတ်တယ်မဟုတ်လားခုဒီနာစုမိနေတဲ့လူတွေကရသော်ဘုရားရဲ့အပေါ်မှာယုံကြည်မှုချင်းတူကြတယ်ရသော်ဘုရားပြောထားတဲ့စကားတွေကိုပြောတဲ့အတိုင်းမှန်တယ်လို့လက်ခံထားကြတဲ့ယုံကြည်မှုချင်းတူတဲ့လူတွေကြီးစုမိနေတာတဘဝပျက်စီးပြီးရင်သေပြီးရင်ဆက်ဖြစ်လိမ့်မယ်ဆိုတဲ့အမှန်တရားကိုဘုန်းကြီးတို့ကယုံကြည်ထားတာအဲ့ဒီကိစ္စမှာလည်းပဲကမ္ဘာလောကမှာအမျိုးမျိုးနားလည်ပြီးတော့အမျိုးမျိုးလက်ခံပြီးတော့အမျိုးမျိုးယုံကြည်နေကြတာဘဝတစ်ခုခုဆက်ဖြစ်လိမ့်မယ်ဆိုတဲ့ဒီအမှန်တရားကိုယုံကြည်တဲ့လူလက်ခံတဲ့လူဆိုတာတကယ်မှနည်းနည်းလေးကမ္ဘာမှာရှိတဲ့လူအေးနဲ့ရှင်းကြည့်မှဆိုရင်တကယ်နည်းနည်းလေးဟုတ်တယ်မဟုတ်လားသိပြီးတဲ့နောက်ဘာဆက်ဖြစ်မလဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အလေးနဲ့ထားပြီးတော့စဉ်းစားတဲ့နဲ့
ဒီမှာသင်္ချိုင်းနေတွေ့တော့ဘုန်းကြီးလျှောက်ပြီးတော့မေးကြည့်တယ်ဒါမဟာယာနဗုဒ္ဓဘာသာလို့အမည်ခံထားတော့လည်းပဲတကယ်မြတ်စွာဘုရားပြောခဲ့တဲ့မြင်ခဲ့တဲ့အမှန်တရားနဲ့အများကြီးဆန့်ကျင်နေတယ်နော်ဘုန်းကြီးတို့ထေရဝါဒခေါ်တယ်ဗောနော်ထေရဝါဒဆိုတာသူကဘုရားဟောခဲ့တဲ့အတိုင်းဘာမှမပြုပြင်ဘူးဘာမှလည်းမဖြစ်ရွှက်ဘူးဒီတိုင်းပဲလက်ခံထားတာကိုပြောတာမဟာယာနဆိုတာနောက်ထပ်ပညာရှင်တွေအမျိုးကျမ်းစာတွေကိုထပ်ပြီးတော့ရေးကြတာပြင်ကြတာဆင်ကြတာမတူဘူးနော်အဲ့တော့အခုပြောနေတာဘာတော့တေးပြီးတဲ့နောက်ဘာဆက်ဖြစ်မလဲဆိုတဲ့ကိစ္စရသော်ဘုရားဖြစ်ပြီးဆိုတော့ပုပ္ပေနိဝါဒနုတ္တိအညာဒိဗ္ဗစက္ခုညာအတဝခေယညာပုဒ္ဓိအာဝိဇ္ဇာညာသုံးပါရတယ်လို့ဒီလူတွေယုံကြည်ကြတယ်မို့လားအဲ့ဒီမှာပုပ္ပေနိဝါဒနုတ္တိညာဆိုတာဘာပြောတာတော့ဖြစ်ခဲ့တဲ့ဘဝအစဉ်တွေကိုပြန်ပြီးတော့အောက်မေ့နိုင်တာအမှတ်ရနိုင်တာဟုတ်လားအဲ့ဒါကိုပုပ္ပေနိဝါဒနုတ္တိညာခေါ်တယ်ဆိုလိုတာကဒီဘဝမဖြစ်တုန်းကအရင်ဘဝတစ်ခုဖြစ်ခဲ့တယ်အဲ့ဒီဘဝပြက်ပြီးတော့သေပြီးတော့မှဒီဘဝဆက်ဖြစ်တာဘဝပေါင်းများစွာဖြစ်ခဲ့တယ်ဆိုတာကိုမြတ်စွာဘုရားမြင်ခဲ့တာပြောတာအဲ့လိုဆိုရင်ဘုန်းကြီးတို့ကပြီးခဲ့ပြီးသားဘဝတွေအများကြီးဖြစ်ခဲ့တယ်ဆိုတဲ့အမှန်တရားကိုယုံကြည်တယ်ဆိုရင်ဘဝဟာတေးပြီးရင်မပြီးဘူးဆိုတာကိုယုံကြည်ရရောက်သွားတဲ့အတွက်ကြောင့်လာမယ့်ဘဝကိုလည်းယုံကြည်ပြီးသားဖြစ်တယ်ဟုတ်တယ်မဟုတ်လားကိုသူကအဲ့ဒါကိုယုံကြည်လို့မေးတာနော်တေးပြီးရင်လည်းသူချမ်းသာကောင်းမွန်ဘဝတစ်ခုကိုရချင်တယ်အဲ့ဒီအတွက်မြတ်စွာဘုရားကဘယ်လိုနိလန့်ပေးလဲအကြောင်းတရားပေါ့တဘာဝလောကကြီးအကြောင်းအကျိုးလောကကြီးဖြစ်အောင်လုပ်ထားရင်ဖြစ်တယ်ဖြစ်အောင်လုပ်မထားရင်မဖြစ်ဘူးကောင်းအောင်လုပ်ထားရင်ကောင်းတယ်ဆိုးအောင်လုပ်ထားရင်ဆိုးတယ်ခုနတုန်းကလည်းပဲအစဉ်ပြေဖို့အတွက်မြတ်စွာဘုရားအကြောင်းတရားတွေကိုပြောတာပြန်မပြောတော့ဘူးနော်အခုနောက်ဘဝအစဉ်ပြေဖို့မြတ်စွာဘုရားအကြောင်းတရားအနေနဲ့ဘာကိုမြင်ပြသလဲတတ္တာသီလစာကပညာဒီတရားလေးမျိုးရှိရင်နောက်ဘဝအစဉ်ပြေလိမ့်မယ်လို့ဟောတယ်တတ္တာဆိုတာယုံကြည်မှုအထူးသဖြင့်မြတ်စွာဘုရားရဲ့အလုံးစုံကိုသိတော်မူတဲ့တပ္ပညုတဉာဏ်ကိုယုံကြည်တယ်သူတော်ကောင်းတရားဟာကျင့်သုံးလို့ရှိရင်စစ်မှန်တဲ့ချမ်းသာကိုဖြစ်စေလိမ့်မယ်ဆိုတာကိုယုံကြည်တယ်သူတော်ကောင်းတရားကိုကျင့်လို့မှန်မှန်ကန်သိမြင်နားလည်သွားကြတဲ့ပေါက်မြောက်အောင်မြင်သွားကြတဲ့အရိယာသူတော်စင်တို့ရဲ့ဖြူစင်တန်ရှင်းပုံမြင့်မြတ်ပုံကိုယုံကြည်တယ်ပြီးရင်ကောင်းတဲ့စိတ်ထားလေးနဲ့တွေးတာပြောတာလုပ်တာကိုကုသိုလ်လို့ခေါ်တယ်မကောင်းတဲ့စိတ်ထားလေးနဲ့တွေးတာပြောတာလုပ်တာကိုအကုသိုလ်လို့ခေါ်တယ်အဓိကစိတ်ထားလေးပေါ်မှာအခြေခံပြီးတော့ကုသိုလ်အကုသိုလ်ဆိုတာကွဲသွားတာအဲ့ဒီစိတ်ထားအဲ့ဒီစေတနာကိုပဲမြတ်စွာဘုရားနော်အမျိုးသောအကျိုးရလဒ်ကိုဖြစ်စေတဲ့အစွမ်းရှိတယ်သူဟာကံတရားပဲစေတနာဘိက္ခဝေကမ္မဝရမိကောင်းတဲ့စိတ်ဟာအစဉ်ပြေစေလိမ့်မယ်ဆိုးတဲ့စိတ်ဟာအစဉ်ပြေစေမှာမဟုတ်ဘူးဟုတ်လားအဲ့ဒီအမှန်တရားကြီးကိုယုံကြည်တာအဲ့ဒါတရားတရားပါယုံကြည်ရမယ်နော်အဲ့ဒီတရားတရားရှိရင်ကောင်းတဲ့ဘဝရမယ်ပြီးရင်စောစောတုန်းကဘုန်းကြီးပြောလိုက်တဲ့၅ပါးသီလဖြူစင်အောင်စောင့်ထိန်ဘာမှနောင်တရစရာအကြောင်းလည်းမရှိဘူးကိုငါမဟုတ်တာမလုပ်ဘူးဆိုတဲ့မှန်ကန်တဲ့အသိဟာစိတ်ကိုအလွန်မှအားရှိစေရဲရှင်းကျန်တာတွေအများကြီးမပိုင်ဆိုင်အောင်တော့မှသီလတစ်ခုခိုင်ခိုင်မာမာဘုန်းကြီးတို့နော်စောင့်တည်ထားမယ်ကျင့်သုံးထားမယ်အနေမှန်တယ်အပြောလဲမှန်တယ်အလွန်မှဒီလူဟာရဲရှင်းလိမ့်မယ်သီလမှာပြောမပြနိုင်တဲ့ဆွမ်းအတ္တိရှိတယ်အဲ့ဒါနောက်ဘဝလည်းပဲသူဟာကောင်းစေလိမ့်မယ်သေဂာနိမှာမတွေ့မဝေမကြောက်မရွံ့သေခြင်းတရားကိုရင်ဆိုင်နိုင်ပြီးတော့ကောင်းမွန်တဲ့ဘဝကိုရစေလိမ့်မယ်တတ္တာသီလစာကပညာစာကဆိုတာစွန့်လွတ်နိုင်တာကိုပြောတာအရာရာဖက်တွေ့ထားတယ်အရာရာညှိတွေ့ထားတယ်ဘာလေးမှမစွန့်နိုင်ဘူးမလွတ်နိုင်ဘူးကိုကသာမစွန့်နိုင်မလွတ်နိုင်ဘူးပြောတာတစ်ချိန်ကြာရင်အကုန်လုံးပြတ်သွားမှာအကုန်လုံးထားခဲ့ရမှာအကြီးပဲအမှန်တရားကြီးကအဲ့ဒီတိုင်းဟုတ်လားအဲ့ဒါစွန့်လွတ်နိုင်ရင်စွန့်လွတ်နိုင်တယ်လို့ဒီလူဒီဘဝလည်းချမ်းသာမယ်ခုဒီမှာတော့နောက်ဘဝချမ်းသာမယ်လို့ပြောတယ်ဟုတ်လားတတ္တာသီလစာကပညာဆိုတာအမှန်ကန်သိတာနားလည်တာအထူးသဖြင့်ဘဝရဲ့အကြောင်းကိုသိတာဘဝဆိုတာကစိတ်နဲ့ရုပ်နဲ့အကြံဉာဏ်အဖြစ်ပေါင်းဆက်ဖွဲ့စည်းပြီးတော့ဖြစ်ပေါ်နေတဲ့သဘောလို့အဓိပ္ပာယ်ဖွင့်လို့မရဘူးလားအဲ့ဒါပညာဆိုတာအဲ့ဒါစိတ်တွေရဲ့အကြောင်းကိုသိတာရုပ်တွေရဲ့အကြောင်းကိုသိတာပညာ
နော်စိတ်တရားဘလို့ဖြစ်နေတာတော့ဘလို့ပြီးဆုံးသွားတာတော့ရုပ်တရားကိုဘလို့ဖြစ်နေတာတော့ဘလို့ပြီးဆုံးပြောက်ကွယ်လိုက်နေတယ်တော့သိတာအဲ့ဒီတရား၄မျိုးရှိရင်ဒီလူဟာကောင်းတဲ့ဘဝကိုရမယ်အဲ့ဒါကဘုန်းကြီးကောင်းတဲ့မှာပေါ်လာတဲ့လူငယ်လေးတွေဆိုတော့ဒီအကြောင်းအရာလေးပြောမှပါဆိုပြီးတော့ဘုန်းကြီးကတွေးတာအဲ့ဒါကားစီလာရင်နဲ့အဲ့ဒီအကြောင်းအရာလေးကတီးပြီးသားပါလေပို့ပြီးတော့လောလောဆယ်သူတို့အတွက်ဘယ်အရာလေးကမြန်ပို့ပြီးတော့လွတ်အပ်မလဲလို့ဘုန်းကြီးကထက်တွက်ပြီးတော့စဉ်းစားကြည့်တာပေါ့နော်စဉ်းစားကြည့်တော့ဘဝမှာဘာအရေးကြီးဆုံးတော့ဆိုစိတ်ချမ်းသာအောင်နေတတ်ဖို့ကအရေးကြီးဆုံးလို့ခေါင်းထဲမှာအဖြေထွက်တယ်သူထက်ပိုအရေးကြီးတာရှိသေးတယ်သူ့ကိုအရေးကြီးဆုံးလို့ပြောလိုက်တော့လည်းပဲတကယ်ကသူ့ထက်ပိုအရေးကြီးတာရှိသေးတယ်အဲ့ဒါကဘာလို့ဆိုတော့စိတ်မဆင်းရဲဖို့ကစိတ်ချမ်းသာဖို့ထက်ပိုပြီးတော့အရေးကြီးတယ်စိတ်မဆင်းရဲတာနဲ့စိတ်ချမ်းသာတာနဲ့ဘုန်းကြီးရဲ့အတူတူပဲမဟုတ်လားလို့မေးစရာရှိတယ်မတူဘူးအဲ့ဒါရုပ်ပိုင်းဆိုင်ရာနဲ့ဥမာပေးမယ်နော်ဆိုရမစို့ဘုန်းတို့ခန္ဓာကိုယ်ယောဂမျိုးစုံတစ်ခုခုဖြစ်လို့မကြမ်းမမာဖြစ်တဲ့အခါမှာခံရခက်တယ်နားလဲကျင်တယ်ကြိုက်တယ်ခဲတယ်အော်တယ်အန်းတယ်ဟာဒုက္ခမှာအကြီးအဲ့ဒါဘာဖြစ်နေတာလဲဆင်းရဲတာပေါ့နော်အဲ့ဒီရုပ်ပိုင်းဆိုင်ရာကိုအရင်ကြည့်ရင်ယောဂကင်းရှင်းဖို့ဒုက္ခဝေဒနာမဖြစ်ဖို့ကနံပါတ်1အရေးကြီးတယ်တက်တောင့်တက်တာလေးဖြစ်ဖို့ဟုတ်လားနွေးနွေးထွေးထွေးလေးနဲ့ရုပ်ပိုင်းဆိုင်ရာပါနော်ကောင်းတာလေးမြင်ပြီးတော့ကောင်းတာလေးတွေစားရင်းနဲ့ဟုတ်လားကောင်းတဲ့အတန်လေးတွေကြားရင်းနဲ့တကယ်ကိုရုပ်ပိုင်းဆိုင်ရာမှာဘာပြဿနာမှမရှိဘဲနဲ့ပြဿနာမရှိုံမျှမကဘဲနဲ့ချမ်းသာလိုက်တာဆိုတဲ့အနေအထားမျိုးလေးအဲ့ဒါကိုဘုန်းကြီးတို့ဘဝမှာရံဖန်ရံခါမရဘူးလားရတယ်ဟုတ်တယ်မဟုတ်လားကိုစားကျင်တာလေးစားရတယ်နော်ဆိုရပါစို့အေးတဲ့ຢာဒီဥဒ္ဓမှာနွေးနွေးလေးနေလဲရတယ်နော်အိုက်ပူနေတဲ့အချိန်မှာအေးအေးလေးနေလဲရတယ်ကောင်းလိုက်တာအဲ့ဒါပါတော့ချမ်းသာတာပါနော်မြင်ကျင်တာလေးမြင်ရလို့ချမ်းသာတာကြားကျင်တာလေးကြားလို့ချမ်းသာတာကိုမရှိဘူးလားရှိတဲ့တခါလေးခုံပေါက်နေအောင်တောင်ကောင်းလိုက်တာဟုတ်လားနော်စောစောကဘုန်းကြီးကပြောတာတော့မဆင်းရဲဘဝအရေးကြီးဆုံးချမ်းသာဘဝဒုတိယအရေးကြီးတာပထမအရေးကြီးတာကမဆင်းရဲဘဝအဲ့ဒါလေးကိုနားလည်အောင်လို့ရုပ်ပိုင်းဆိုင်ရာကိုကြည့်လိုက်ရင်လည်းပဲယောဂတွေကြောင့်ဆင်းရဲနေတာမဖြစ်ဖို့ကနံပါတ်1အရေးကြီးတယ်ဟုတ်တယ်မဟုတ်လားယောဂတွေနဲ့ကိုင်ဆင်းရဲနေပြီဆိုရင်ချမ်းသာလို့ကိုသူဟာကမရတော့မချမ်းသာတဲ့အပြင်သူကဘာတောင်ဖြစ်နေပြီတော့ဆင်းရဲနေပြီဟုတ်လားအဲ့တော့ခုနကတော့ဘုန်းကြီးကပြောလိုက်တာတော့ဘဝမှာစိတ်ချမ်းသာဘဝအရေးကြီးဆုံးလို့ပထမပြောလိုက်တယ်ပြီးတော့မှသူ့ထက်အရေးကြီးတာရှိသေးတယ်လို့ခေါင်းထဲပေါ်လာလို့ထပ်ပြောလိုက်တယ်အဲ့ဒါပြောတာစိတ်မဆင်းရဲဘဝအရေးကြီးဆုံးအပူလောင်ဖို့မပင်ပန်းဖို့တခါတလေဘုန်းကြီးတို့ကစိတ်တွေဆင်းရဲပြီးတော့လုံးဝနော်ဒီဆင်းရဲတဲ့နွန်ကနေပြီးတော့မထွက်နိုင်ဘူးဘယ်လန်းကထွက်ရမှလည်းမသိဘူးဟုတ်လားပိတ်နေပြီဆိုလို့ရှိရင်ဘာလုပ်ချလိုက်တော့ငိုချလိုက်တာပေါ့ဟုတ်တယ်မဟုတ်လားစိတ်ဆင်းရဲလုံးအားကြီးလာပြီဆိုပါတော့အဖြေမရတော့ဘူးဆိုငိုတာပေါ့ငိုချလည်းမပြောက်ဘူးစိတ်ကဆင်းရဲမြဲဆင်းရဲနေတွေးလိုက်တဲ့တဝဲလဲလဲနဲ့ဟာဘလို့မှလေးမရဘူးဆိုအဲ့ဒါစိတ်ယောဂတွေပါရနိုင်တယ်နောက်ဆုံးကိုယ်တတ်သေးတာတွေပါဖြစ်သွားနိုင်ဆင်းရဲတဲ့တန်ကိုစိတ်ဟာမခံနိုင်ဘူးတဘဝမှာဘာအရေးကြီးဆုံးလဲလို့မေးရင်စိတ်မဆင်းရဲဖို့ပြီးမှစိတ်ချမ်းသာဖို့ဒီသဘောလေးအဲ့တော့စိတ်ကိုမဆင်းရဲအောင်စိတ်ကိုချမ်းသာအောင်ဘယ်လိုလုပ်မလဲဆိုတာလေးကိုပြောချင်တာအဲ့ဒါရှေ့ကစောသောဟာလေးကလည်းပဲအထိုက်လျောက်တော့ပြောသင့်ပါတယ်လေလူတိုင်းသိနေတာတော့မဟုတ်တချို့လည်းပဲကြားဘူးချင်းမှကြားဘူးမှဆိုတဲ့စိတ်ကလေးနဲ့ဘုန်းကြီးကစောသောကပြောလိုက်တာနော်ဒီကဇာနုမင်းသားမေးလို့မြတ်စွာဘုရားဖြေတာပြစ္ဆုတ်ပံမှာချမ်းသာအောင်ဘယ်လိုနေရမလဲနော်သေပြီးရင်ပြီးမှာမဟုတ်ဘူးလာမဲ့ဘဝကောင်းအောင်ဘယ်လိုနေမလဲအဲ့ဒါပြောခဲ့ပြီနော်အခုဆက်ပြောမှာပါတော့စိတ်မဆင်းရဲဖို့စိတ်ချမ်းသာဖို့အဲ့လိုစိတ်မဆင်းရဲခြင်းဘူးဆိုရင်စိတ်ကိုဆင်းရဲအောင်လုပ်တဲ့အရာတနည်းအားဖြင့်စိတ်ကိုနှိမ့်ဆက်တဲ့အရာတွေမဖြစ်အောင်လုပ်ဖို့ပဲပို့ပြီးတော့ရှင်းအောင်ပြောရရင်စိတ်ကိုအေးခြင်းတယ်ဆိုလို့ရှိရင်ပူအောင်လုပ်နေတဲ့အရာတွေကိုရှော့ချနိုင်ဖို့မပူဘူးဆိုရင်သူကအေးတာပဲဟောအဲ့ဒီရှုထောင့်လေးကလည်းနားလည်စေခြင်းတယ်ဆိုကြပါစို့ဒီအခန်းရဲ့အပူချိန်ကိုရှော့လိုက်တာနဲ့ရှော့နိုင်လေးဘုန်းကြီးတို့အေးနောက်ဆုံးအပူချိန်မရှိတော့ခိုက်တုံအောင်တောင်အေးသွားလိမ့်မယ်သဘောပေါက်လားဘုန်းကြီးပြောတာ
အဲ့လိုဆိုရင်ဘုန်းကြီးတို့မဆင်းရဲခြင်းမှုဆိုရင်ဆင်းရဲစေတဲ့အရာတွေကိုဘုန်းကြီးတို့စိတ်ထဲကိုမဝင်အောင်စိတ်နဲ့ဆင်းရဲစေတဲ့အရာတွေနဲ့မတွေ့မိအောင်မပေါင်းမိအောင်ဘုန်းကြီးတို့ကြိုးစားရမယ်မကောင်းမှုရှောင်ဆိုအဲ့ဒါကိုပြောတာအစင်းမြင့်မြင့်ပြောတာနော်မကောင်းမှုရှောင်ဆိုတာစိတ်ထဲမှာမကောင်းတဲ့သဘောတွေစိတ်ကိုပူလောင်အောင်ရှုံမြိုင်းမဲ့ဆင်းရဲအောင်နှိပ်စက်မဲ့တော့ရှုပ်ထွေးအောင်လုပ်မဲ့ညှဉ်းနှွမ်းအောင်လုပ်မဲ့သဘောတွေမဖြစ်အောင်ကြိုးစားတာမကောင်းမှုရှောင်ဆိုတာဟုတ်လားအဲ့ဒီနေလေးကိုခုပြောမလို့အဲ့ဒါဂါထာလေးတစ်ပုဒ်ကိုဘုန်းကြီးအခြေခံပြီးတော့ပြောမယ်အတ္တနာသောရေဌာနပฏิမန္တေထအတ္တနာသောအတ္တကုဋ္ဌတတိမာဒုက္ခံဘိက္ခုဝိဟာဟိတိအတ္တနာသောရေဌာနကိုစစ်ဆေးရမယ်နော်ဒီပြင်အဆုံးအမတွေမှာကြားရဖို့မလွယ်တဲ့အဆုံးအမတွေဟုတ်လားဒီစကားမျိုးဒီနီလန်းမျိုးတွေကကြားရဖို့မလွယ်တဲ့နီလန်းတွေဒါကြောင့်တန်ဖိုးထားပြီးတော့တခြားနာထားအတ္တနာသောရေဌာနကိုစစ်ဆေးရမယ်ပฏิမန္တေထအတ္တနာကိုစုံစမ်းရမယ်ကိုထောက်လှမ်းရေးလုပ်ရမယ်သောအတ္တကုဋ္ဌတတိမာအဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတတိရှိတဲ့အတွက်ကြောင့်သူ့စိတ်ကလေးဟာလုံခြုံလိမ့်မယ်ဒါဆိုရင်ဒုက္ခံဘိက္ခုဝိဟာဟိတိအဲ့ဒီယဟန်ဒီမှာတော့ယဟန်ကိုဟောတာမဟုတ်လို့အဲ့ဒီယဟန်လို့ပြောလိုက်တာအဲ့ဒီပုဂ္ဂိုလ်ဟာချမ်းချမ်းသာသာနေရလိမ့်မယ်ဒုက္ခံဘိက္ခုဝိဟာဟိတိပြန်ပြောမယ်နော်ကိုစစ်ဆေးရမယ်ကိုစုံစမ်းရမယ်စစ်ဆေးတာနဲ့စုံစမ်းတာနဲ့မတူဘူးနော်ကိုစစ်ဆေးရမယ်ကိုစုံစမ်းရမယ်အဲ့ဒါဆိုရင်အဲ့ဒီလူဟာတတိရှိလာတဲ့အတွက်ကြောင့်သူ့ရဲ့စိတ်ကလေးဟာလုံခြုံလာလိမ့်မယ်အဲ့လိုစိတ်လုံခြုံပြီဆိုတာနဲ့ဒီလူဟာချမ်းသာပြီလို့ပြောတယ်အဲ့ဒါကိုဒီလောက်ပြောတာနဲ့ရှင်းရှင်းလင်းလင်းနားလည်ဖို့သဘောပေါက်ဖို့မလွယ်သေးဘူးအဲ့ဒါပြီးတော့ဘုန်းကြီးအသေးစိတ်လေးရှင်းပြမယ်အခုဘာဆက်ပြောခြင်းတော့ဆိုတော့အဲ့ဒီဂါထာလေးကိုဘဇုကိုဘာကြောင့်ဟောခဲ့တာတော့အဲ့ဒီအကြောင်းအရာလေးနဲ့ဆက်ပြောမှတရားစကားလေးကပို့ပြီးတော့ကြဲကြဲပြန့်ပြန့်နားလည်နိုင်တာပေါ့မြတ်စွာဘုရားလက်ထက်ကအလွန်ဆင်းရဲတဲ့တကားတယောက်ရှိတယ်ဆွေမျိုးလည်းမရှိဘူးမိသားစုဝင်လည်းမရှိဘူးဘာအလုပ်လုပ်စားရတော့ဆိုတော့နော်သူများလေကိုထွန်ရက်ပြီးတော့နော်အလုပ်ကျန်းလုပ်ရတာပေါ့နော်အဲ့ဒါတနေ့တော့အဲ့ဒီလေမှာထွန်မဲ့ထွန်တုံးကိုထမ်းပြီးတော့စိုးပိုင်းလေးဝက်ပြီးတော့သူ့လေတော့သူသွားတဲ့ခါကျတော့ရဟန်းတစ်ပါးနဲ့တွေ့တဲ့ခါကျတော့အဲ့ဒီရဟန်းကလည်းဘလို့ရည်ဆက်လည်းမသိဘူးသူ့ကိုမြင်တဲ့ခါကျတော့တနာတဲ့အတွက်ကြောင့်မင်းကွာဆင်းရဲလိုက်တာတို့လိုဘုန်းကြီးဝက်ပါလားလို့ပြောတယ်အဲ့တော့ရှင်ဗျာတပည့်တော်ဒီလောက်ဆင်းရဲနေတာသင်္ကန်းလဲဝယ်စရာလည်းမရှိဘာမှမရှိဒီလောက်ဆင်းရဲတဲ့လူကိုဘယ်ဘုန်းကြီးကရဟန်းဝက်ပေးမှာတော့အဲ့ဒါလိုပြောတဲ့အခါကျတော့တနာတဲ့အတွက်ကြောင့်လာငါဝက်ပေးမယ်မင်းသာဝက်ချင်တယ်ဆိုရင်လာလိုက်ခဲ့ဆိုခေါ်သွားအဲ့ဒါကြောင်းရောက်ခါနီးမှာ तू ကဘာတော့ထုံထုံလေးထမ်းလာတာရှိတာဟုတ်အဲ့ဒီထုံထုံလေးကိုကြောင်းနဲ့မနီးမဝေးရောက်ခါနီးလောက်အရောက်မှာ तू ကအဲ့တစ်ပင်တစ်ပင်ကိုထောင်းထားခဲ့တာထောင်းထားခဲ့ပြီးတော့ကြောင်းလိုက်သွားဟိုရောက်တဲ့အခါကျတော့ရှိတဲ့သင်္ကန်းနဲ့သူ့ကိုဝက်ပေးလိုက်တာဝက်ပေးလိုက်တော့သူ့ရဲ့ငကိုဝက်ထားတဲ့လူဘဝပစိုးနွမ်းလေးကလည်းကြံနေတာပေါ့အဲ့ဒီပစိုးနွမ်းလေးကိုလည်းသူကစောတော်တုန်းကထုံထုံထောင်ထားခဲ့တဲ့တစ်ပင်နာခြုံတစ်ခုမှာတားလေးခောက်ပြီးတော့တင်ထားခဲ့အဲ့ဒါနဲ့သူရဟန်းဘောကနေမြတ်စွာဘုရားရဲ့ဒီဘုံကံအလွန်ကြီးမားတာဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားနာမှာနေတာဆိုတော့အလွန်ချမ်းသာတယ်ပေါ့ပစ္စည်းလေးပါစာဝတ်နေဘာမှပူဇော်မလို့ဩချမ်းသာလိုက်တာသူဘောကဘာမှကြမ်းကြမ်းထန်ထန်လည်းမလုပ်အောင်နော်ဒီလိုမှသိရင်ကအစိုးရတဲ့ဆာရဟန်းပေါင်းဝင်တယ်လို့အဲ့လိုတွေးတယ်ဒါပေမဲ့အဲ့ဒီအတွေ့အသိမကြဘူး5-10ရက်လောက်ပဲကြာတယ်ညင်းငွေလာတယ်လွတ်လပ်လည်းမနေရအောင်ပြောရရင်သူလူထွက်ချင်လာတယ်နော်စိတ်ရဲ့သဘောကိုမြင်အောင်ကြည့်နော်ဟုတ်လားနော်ချမ်းသာသာနေခွင့်ရတိုင်းလည်းပဲမဟုတ်ပြန်သေးဘူးသူ့ရဲ့လိုအင်တွေသူဖြစ်ချင်တာတွေကစမ်းကြဲတယ်ကျဲပြန့်တယ်အလိုလိုက်လို့လည်းပြီးနိုင်မှာမဟုတ်ဘူးစိတ်ကိုယ်သာအလိုလိုက်ကြီးဆိုသေးသားသေးသွားမယ်တော့မှအလိုကပြီးမှာမဟုတ်ဘူးဟုတ်လားအခုသူဘာဖြစ်ချင်လူထွက်ချင်တာအဲ့တော့ तू ကဉာဏ်ရှိတဲ့လူပြောရရင်ဒီဘဝရဟန္တာဖြစ်မှာဉာဏ်ရှိတဲ့လူဆိုတော့သူ့စိတ်ကို तू အံ့ဩသွားတယ်ပေါ့ဩဘလို့စိတ်ကြီးလဲပေါ့ဒီလောက်ဆင်းရဲတဲ့အနေအထားနဲ့ဒီလောက်အဆင်ပြေတဲ့ဘဝမျိုးကိုရောက်ခဲ့တာတောင်ဆင်းရဲတဲ့အခြေအနေကိုပြန်ပြီးတော့ပွားချင်နေသေးတယ်နော်
သူကသူမကြိုက်ဘူးတောက်လျှောက်စိတ်ကိုအလိုလိုက်ပြီးတော့ပုံမဖော်လိုက်ဘူးနော်အဲ့ဒါနဲ့သူဘာလုပ်လဲဆိုတော့သူရဟန်းပြုကနေတုန်းကအဲ့ဒီတစ်ပင်မှာထောင်ထားခဲ့တဲ့ထွန်တုံးရဲ့သူ့ရဲ့ပစိုးနွမ်းလေးချိတ်ထားတဲ့ခြုံရဲ့အဲ့ဒီရှိတဲ့နေရာကိုသူသွားတယ်သွားပြီးတော့တယောက်တည်းနော်အဲ့ဒီထွန်တုံးလေးကိုကြည့်ပြီးတော့မင်းလူထွက်ရင်ဒါနဲ့တွဲဖက်ပြီးတော့အလုပ်လုပ်ရမှာမင်းပိုင်တာဆိုလို့လေဒါလေးပဲရှိတာဒါတောင်မင်းဟာအလွန်မှနော်ညံနေတဲ့အကောင်သူ့ကိုသူဘာဖြစ်နေအောင်တယောက်တည်းရံဖြစ်ဟုတ်လားနော်တယောက်တည်းတိုက်ပွဲတစ်ခုဆင်နွှဲနေတယ်လို့လည်းဆိုနိုင်တယ်တစ်ဖက်ကထွက်ချင်တယ်တစ်ဖက်ကမထွက်သင့်ဘူးအမျိုးမျိုးခြီတုံချတုံနော်လွန်ဆွဲနေတယ်နော်ဒီအခြေအနေမှလေးကိုမြင်အောင်ကြည့်နော်ဘဝမှာဘုန်းကြီးတို့ဒါအသုံးချလို့ရနိုင်ကောင်းတယ်ထင်လို့ဘုန်းကြီးကအသေးစိတ်လေးပြောနေတာဟုတ်လားအဲ့ဒီထွန်တုံးလေးကြည်လိုက်အဲ့ဒီပစိုးနွမ်းလေးကြည်လိုက်လူထွက်ချင်တဲ့စိတ်ကပျောက်သွားတယ်တန်ဝေကလည်းနည်းနည်းရတယ်စိတ်ကြီးကိုလည်းပဲလန့်သွားတယ်စိတ်ကကြောက်စရာကြီးပါလားနော်အဲ့ဒါနဲ့ကြောင်းပြန်လာဒီလိုပဲချမ်းသာနေနောက်တစ်လလောက်နေတော့တခါထွက်ချင်စိတ်ပေါက်လာပြန်တယ်နော်ပေါက်လာတော့ဘာလုပ်တုံဆိုတော့စောစောကသွားခဲ့တဲ့နေရာသွားပြီးတော့အဲ့ဒီထွန်တုံးလေးနဲ့ပစိုးနွမ်းလေးကိုကြည့်ပြီးတော့သူ့စိတ်သူပြန်ပြီးတော့ဆုံးမနော်အဲ့ဒီအချက်ကအလွန်ရေးကြီးတဲ့အချက်ပဲနော်ငါဘလို့ကောင်းတော့ဘလို့လုံးမှာတော့ဘာလုံးမှာတော့အကုန်လုံးဘာလုံးနေတော့စုံစမ်းနေတယ်စစ်ဆေးနေတယ်သောသောဒေသနာသူ့ကိုအကြောင်းပြုပြီးတော့ဟောမှာနော်ဟုတ်လားအဲ့လိုကြည့်ပြီးတော့ထွက်ချင်တဲ့စိတ်ကတခါခေါင်းမသွားပြန်ရောအဲ့ဒါနဲ့ပြန်လာနေချင်းမြေးတိုင်းနေမကြဘူးထွက်ချင်လာပြန်ပြီထွက်ချင်လာတိုင်းအဲ့ဒီနေရာလေးကိုသွားတယ်သွားပြီးတော့အဲ့ဒါလေးကိုကြည့်ပြီးတော့သူ့ကိုသူဆုံးမတယ်ဘလောက်ထိတောင်သူ့ရဲ့ထွက်ချင်စိတ်တွေကအချိန်များစွာဖြစ်တယ်လဲဆိုရင်အဲ့ဒီထွန်တုံးလေးစီကိုသွားတာလမ်းလေးကိုတွင်းနေတယ်တဲ့ဟုတ်လားလမ်းလေးကိုတွင်းနေတယ်အဲ့ဒါနောက်တော့အဲ့ဒီကိုသွားတဲ့အခေါက်ကြီးလဲပိုကျဲလာတယ်ပေါ့နော်ကျဲလာပြီးတော့သူတရားတွေပါတယ်လဲတကယ်လဲအားထုတ်အသိဉာဏ်ရအောင်တကယ်လဲကြိုးစားတော့နောက်တော့ယန္တာဖြစ်သွားတယ်ယန္တာဖြစ်သွားပြီဆိုတော့လူထွက်ချင်စိတ်လဲမရှိတော့ဘူးဆိုတော့သူထွန်တုံးလေးတွေလည်းသွားเสียမလိုတော့ဘူးအဲ့တော့ယဟန်တွေကသိတယ်နော်ဒီကိုယ်တော်ဟာအဲ့ဒီကိုခဏသွားနေတာသိတယ်သိတော့ကြာတော့သူ့ကိုမေးတာပေါ့ဘာဖြစ်လို့မသွားတာတော့အခုအဲ့ဒီကိုသွားတာမတွေ့ရဘူးတဲ့အဲ့တော့ဘယ်သွားတာတော့ငါအဲ့တော့ငါဆရာကြီးကိုသွားတာဆရာကြီးကိုသွားတယ်လို့ပြောရင်နော်ကိုယ်ကောင်းအောင်လုပ်ပေးနိုင်တဲ့အရာကိုယ်မကောင်းတဲ့နေရာကိုရောက်မသွားအောင်မကောင်းတာကနေတားမြစ်ပေးနိုင်တဲ့အရာဆရာဆိုတာအဲ့ဒီအဓိပ္ပာယ်မျိုးတက်ရောက်မှတန်ဖိုးရှိတဲ့ဆရာဖြစ်မယ်နော်ကိုယ်မကောင်းတာမဖြစ်အောင်တစ်ဖက်မှာလည်းကောင်းတာဖြစ်အောင်တွန်းအားပေးနိုင်တဲ့လမ်းကြောင်းပေးနိုင်တဲ့ထိမ့်မှတ်ပေးနိုင်တဲ့လူကဘာလို့ဆရာအဲ့ဒါကိုရည်ရွယ်ပြီးတော့သူကထွန်တုံးလေးကိုဘာလို့ပြောရတော့ဆရာလို့ပြောတယ်ငါဆရာကြီးကိုသွားတာဒါမသွားတာကြားတဲ့အခါတော့ယဟန်တွေကဟေးမင်းဆရာကြီးကိုမသွားဘူးလားဆရာနဲ့ငါနဲ့အဆက်ပြတ်သွားပြီဟုတ်လားသွားလို့စိတ်မရှိတော့ဘူးငကိုတော့ကတို့ဟာဆက်နွယ်မှုရှိလို့တို့ကသူလူထွက်မယ်ဆိုဒါလေးနဲ့ပဲလှုပ်ရှားရမှာဟုတ်ခုလူထွက်ခြင်းသက်စိတ်ကလည်းမရှိတော့ဘူးဆိုတော့ဒါနဲ့သူနဲ့ကဘာဆက်နွယ်မှုမှပတ်သက်မှုမှမရှိတော့ဘူးမရှိတဲ့အတွက်ကြောင့်ငါအခုသွားစရာမလိုတော့ဘူးတန်ရောစဉ်ပြတ်သွားပြီဆိုတဲ့အသုံးနှုံးပေါ့နော်အဲ့ဒီအသုံးနှုံးကိုကြားတဲ့အခါယဟန်တော်တွေကဒါကကိလေသာအသောကုန်တယ်ဆိုတာဝန်ခံရရောက်တယ်ပေါ့ဒါကြောင့်မလို့ဒီယဟန်ကမဟုတ်မတရားပဲပြောသလားတကယ်ပဲကိလေသာကုန်သလားအဲ့ဒါကိုသိရအောင်ဆိုတော့မြတ်စွာဘုရားကိုသွားလျှောက်တယ်လျှောက်တော့မြတ်စွာဘုရားအဲ့ဒီယဟန်တော်လေးကိုခေါ်ပြီးတော့အကြောင်းစုံမေးတယ်မင်းဆရာကြီးကသွားတယ်ဆိုတာဘာတော့ဘလို့ရွေချက်နဲ့ဆရာလို့ပြောတာတော့အကုန်လုံးမေးတဲ့ခါသူအကြောင်းစုံပြန်လျှောက်တယ်အဲ့ဒီကြတော့သူဘာဖြစ်နေပြီတော့ယဟန်နာဖြစ်နေပြီအဲ့ဒီမှာမြတ်စွာဘုရားကဒီဂါထာလေးကိုဟောတာဒီဂါထာလေးကဘုန်းကြီးစိတ်ထဲမှာအလွန်မှသဘောကျတယ်နော်ချမ်းသာခြင်းစီကိုဘုန်းကြီးတို့ဆက်ရောက်နိုင်ဖို့အတွက်သွားရမယ့်လမ်းစဉ်တစ်ခုလို့ဘုန်းကြီးစိတ်ထဲမှာအဲ့လိုလေးခန်းစားမိတယ်အတ္တနာသောရယတနာပฏิမန္တေထအတ္တနာသောအတ္တဂௌတတတိမဒုက္ခပိက္ခုဝိဟာဟိတိပထမအဆင့်လူဟာကိုစစ်ဆေးရမယ်ဆိုကြပါစို့အခုကောင်းတဲ့ပေါ်တာပြောပါအောင်မယ်ကျမ်းမာရေးမကောင်းလို့ဆင်းရဲမှာကိုကြောက်တဲ့လူတွေဟာနှစ်စဉ်
medical check up ဟုတ်လားဘာလို့ကြစစ်ဆေးတာဘလို့အပြစ်နာဆံပြန်ရှိတယ်လေဘာတွေများချွေရနေတယ်လေလူဟာကိုယ်စိတ်ကိုစစ်ဆေးရမယ်ကိုယ်ဘဝကိုစစ်ဆေးရမယ်ငါအခြေအနေကဘလို့တော့စစ်ဆေးရမယ်ပို့ပြီးတော့ဒီစကလုံးလေးကိုအခြေချက်ပြောရမယ်အတ္တနာသောတယဒါနာသောတကတက်ရမယ်လို့ပြောတယ်အဲ့သောတကတက်တယ်ဆိုတဲ့စကားလေးလူလောကမှာသုံးတယ်မဟုတ်လားသောတကတက်တယ်ဆိုတာဘာလို့တာတော့အပြစ်ကိုထောက်ပြပြီးတော့ဘာလို့ဒီလိုလုပ်ရတာတော့ဆိုတာကိုအကြောင်းပြချက်တောင်းတာမဟုတ်လားထုချေလာတောင်းတာမဟုတ်လားမင်းဘာလို့ဒီလိုလုပ်တာတော့ပြောဘာကြောင့်ဒီလိုလုပ်တာတော့ဒါမှမဟုတ်ဘာကြောင့်ဒီလိုမလုပ်တာတော့အကြောင်းပြချက်တောင်းတာမဟုတ်လားသောတကတက်တယ်ဆိုတာဘုန်းကြီးတို့စဉ်းစားတော့အမှုတွေပါတယ်ဖြစ်ပြီးဆိုရင်တရားခံကိုဒီကတရားစွဲတဲ့လူကဒီအပြစ်တစ်ခုကိုသူကျူးလွန်ပါတယ်အဲ့ဒါကိုဟုတ်မဟုတ်ဘာလို့မလို့စစ်ဆေးရမယ်ဘယ်သူကစစ်ဆေးမလို့တရားသူကြီးကစစ်ဆေးမှာပေါ့နော်ပြစ်မှုဘာညာထင်ရှားတယ်ဆိုရင်အပြစ်ဒဏ်ပေးမယ်ပေါ့အဲ့တော့သောရကတက်တယ်ဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်ကိုထဲထဲဝင်ဝင်နားလည်ပေါ့ဒါဘဝမှာလက်တွေ့အသုံးချတတ်စေခြင်းလို့ဘုန်းကြီးကအသေးစိတ်လေးပြောတာကိုယ့်ကိုယ်သောရကတက်ရမယ်တချို့လောက်ရက်တွေကိုကိုယ်တကယ်စိတ်ထဲကနော်လိုက်လဲမကြိုက်ပါပဲနဲ့မနစ်သက်ပါပဲနဲ့စိတ်အလိုလိုက်ပြီးတော့ဘုန်းကြီးတို့လုံးမိတာတွေပြောမိတာတွေမရှိဘူးလားအဲ့ဒီလိုအနေထားမျိုးမှာမင်းမဟုတ်လို့ဒီလိုလုပ်တာတော့နောင်တာမျိုးမလုပ်သင့်ဘူးကိုနဲ့ကိုဘာလို့အောင်တော့သောတကတက်ရမယ်ဟုတ်လားတချို့လှုပ်တဲ့လှုပ်ထိုက်တာတွေကိုဘုန်းကြီးတို့ကလှုပ်တဲ့လှုပ်ထိုက်တဲ့အလုံးမှန်သိပါလဲနဲ့မလှုပ်ဖဲနဲ့ရှောင်လွှဲနေတာတွေရောအများကြီးမရှိဘူးလားဘာလို့ကိုယ့်အတွက်အကျိုးရှိမဲ့အလုပ်တွေကိုမလုပ်ရတာတော့အဲ့ဒါဘာတော့သောတကတက်တာပဲဘာလို့ကိုဆင်းရဲစေမဲ့ကိုဒုက္ခရောက်စေမဲ့အလုပ်တွေကိုဘာလို့လုပ်ရတာတော့ဘယ်သူကိုသောတကတက်မှာတော့ကိုသောတကတက်ရမှာအဲ့ဒီဟာသောတကနာတက်နိုင်လေသူကအည်အသွေးတက်လာလေဖြစ်သွားမှာနော်အထူးသဖြင့်ဘုန်းကြီးတို့မဟုတ်တာလုပ်တဲ့အပိုင်းတွေရှိတယ်ဟုတ်တာကိုမလုပ်တဲ့အပိုင်းတွေရှိတယ်အကျဉ်းမြင်ကတော့ဒီနှမျိုးအတွက်ဘုန်းကြီးတို့မှာသောတကတက်เสียအပြစ်ရှိတယ်ဟုတ်တယ်မဟုတ်လားလုံးဝအပြစ်ကင်းနေတာမဟုတ်ဘူးလုံးဝကောင်းနေတာလည်းမဟုတ်ဘူးအဲ့လိုဆိုရင်ဘာလို့ဒီအပြစ်မကင်းတဲ့အနေအထားမျိုးကိုမချစ်ဖြတ်သေးတာတော့အပြစ်ကင်းအောင်ဘာလို့မကြိုးစားသေးတာတော့နော်ဖြူစင်မှုတွေကိုရအောင်တန်ရှင်းမှုတွေကိုရအောင်ဘာလို့မသွားသေးတာတော့ဘာလို့မလုပ်သေးတာတော့ဘုန်းကြီးတို့မှာသောတကတက်မယ်ဆိုရင်တက်เสียတွေအများကြီးမရှိဘူးလားရှိတယ်တယောက်နဲ့တယောက်တော့မတူနိုင်ဘူးနော်ကိုကဘယ်လောက်ထိမှန်းထားသလဲဆိုတာပေါ်မှာမူတည်မယ်ပေါ့နော်လူဘဝရတဲ့အခိုက်အတန့်မှာဘယ်လောက်ထိအသိဉာဏ်တွေရပြီးတော့ဘယ်လောက်ထိလေးလေးနက်နက်တွေနားလဲသွားခြင်းတာလေနော်ဘဝရဲ့ပန်းတိုင်ကိုအသိပညာကိုဘဝရဲ့ပန်းတိုင်အနေနဲ့ဘုန်းကြီးကတော့ထားစီခြင်းပါတယ်နော်စာဝတ်နေရေးအတွက်ငွေရှာရတာတစ်ပိုင်းပေါ့နော်ဒါပေမဲ့အဲ့ဒါကလေးနဲ့တဲ့လူဘဝကိုရခြင်းရဲ့လိုအပ်ချက်မဟုတ်သေးဘူးဒါကရှင်သန်ဖို့အတွက်ပဲလိုတာဟုတ်တယ်မဟုတ်လားနော်ရှင်းသန်းနေပြီဆိုရင်ဘာဆက်လုပ်မလဲဆိုတဲ့မေခွန်းကိုဘုန်းကြီးကအဲ့ဒီမေခွန်းရဲ့အဖြေကိုပြောနေတာနော်ဘလို့ရှင်းသန်းအောင်လုပ်ရမလဲဆိုတဲ့မေခွန်းရဲ့အဖြေကိုပြောနေတာမဟုတ်ဘူးရှင်းသန်းနေပြီဆိုရင်ဘာဆက်လုပ်မှာတော့အဲ့ဒီမေခွန်းရဲ့အဖြေကိုပြောနေတာဘဝရဲ့အကြောင်းကိုနားလည်မှုဆိုတဲ့ပညာကိုငါရအောင်လုပ်မယ်အဓိကဘဝရဲ့အကြောင်းကိုနော်အမြင့်ဆုံးနားလည်သွားတဲ့ဉာဏ်ကိုဘာဉာဏ်ခေါ်မဲ့ဉာဏ်ဖို့ဉာဏ်ပါဘဝဒုက္ခသစ္စာပဲတကယ်ကတို့ကနားမလဲကြသေးလို့ဆင်းရဲပြီးဆင်းရဲဖြစ်နေတဲ့သဘောမသိဘူးအဲ့ဒီအမှန်တရားကိုတို့သိကိုမသိဘူးဘာလို့မသိတာအောင်သိအောင်လည်းမလုပ်ဘူးအဲ့ဒါနေ့လေတရားအထုတ်ကြမယ်ဆိုတာအဲ့ဒီအမှန်တရားကိုသိဖို့အတွက်ကြိုးစားမှာဘယ်လောက်ကလေးမြန်နီးနီးဆက်ဆက်အဲ့ဒီနာကိုချင်းကပ်သွားနိုင်မလဲသိဖို့တော့သူကအလွန်ခက်တဲ့အရာပေါ့နော်ခဏလေးနဲ့သိသွားမှာမဟုတ်ဘူးဒါပေမဲ့အဲ့ဒီဒီကိုရှေ့ရှုနေတဲ့အခုလေ့ကျင့်မဲ့အလေးအကျင့်ကဘဝရဲ့ဆင်းရဲတဲ့သဘာဝအမှန်ကြီးကိုသိဖို့အတွက်ဘုန်းကြီးတို့ကအဲ့ဒီသိနိုင်တဲ့နီလန်းကိုကြိုးစားမှာ